ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာတမယုံကြီးဘော်တွင်9ရက်9လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်သို့သွားရန်လမ်းမှန်မြေပုံတရားတော်အဲ့ဒီပုဂ္ဂိုလ်များဒီကားတဲ့ဆရာဝန်တော်လည်းဝင်မိတယ်ဆင်းဖြင့်တခါလေဃာရမတို့လမ်းကိုရှာမပြေတော့ဒီမှာလည်းခင်ဗျားတို့လမ်းသေးကတော့နေမယ်ဆိုလို့ချင်းဖြင့်လမ်းပြောက်ပြီးဒီကလာမျက်စိလဲတာပဲအမြတ်ဆုံးလမ်းလည်းပြောက်မယ်မျက်စိလဲတာအမြတ်ထွက်လာလို့ချင်းဖြင့်ရောက်ဖို့ရေးပောက်ဖို့ရေးအလုံးမဝေးတော့ပါဘူးဟုတ်ပါဘူးဆိုရဘူးလားဒါကြောင့်ဒီနေ့ဘုရားခင်ကိုရမေကြီးကဒုက္ခရရကမင်းဘူးဒီပြရားညာနာဒုက္ခရည်ချိုးရချုပ်ကြမ်းချင်းဖြစ်တဲ့လမ်းကိုသိတဲ့ဉာဏ်ပေးမေဒုက္ခရည်ချိုးရချုပ်ကြမ်းကိုသွားတဲ့သွားဖို့ရသိတဲ့ဉာဏ်ပေးမေလို့ဆိုရဥစ္စာဒီနေ့လမ်းပြပေးမယ်ဉာဏ်ရမယ်လို့ဘုရားတော်မတွေသုံးခဲ့ချာလမ်းပြမယ်ဉာဏ်ဒီနေ့ရမနော်ဒီနေ့ဘာရမယ်ဖြစ်လဲအေးလမ်းပြမယ်ရမယ်လို့ဘုရားတိုက်တော့ဖတ်ကြဖို့ပဲအော်ဒါဖြင့်တို့နောက်ဆုံးကတို့အစဘုရားသခင်ကိုရမေကြီးကဘယ်ကလေးနေရစာပြီးတို့နောက်ဆုံးနောက်ဆုံးခေါ်သွားလို့ရှင်တို့အစမဆုံးမှုတွေပဲဘုရားဘယ်ဘုရားနောက်ဘုရားတွေလျှောက်ဆက်လိုက်ရင်လေမဆုံးတော့ဘူးလေသံဃာဝတ်ရှိခဲ့အဲ့ဒီရှိခဲ့ပြီးကြတာဘယ်တော့မှချမ်းသာစေချမ်းသာမှန်ကြီးကိုမတွေ့ခဲ့ဘူးဘယ်လိုနေခဲ့ရပါလိမ့်မလို့တွေးလိုက်တော့ဩလမ်းမသိခဲ့လို့ပါလားဘာလဲရလားအဲ့မတူပါဖြစ်ရတယ်ကောလမ်းမသိလေဟောလမ်းမသိတာဘယ်တော့ကြာဘယ်တော့မှမေးလို့ရှိရင်လည်းတော့ခံမနဲ့ဖြေပါကြာပြီကမနေ့ရက်ကျတော့ကတော့ကြာပြီကလမ်းမသိတာဟမ်ဘယ်တော့ကြာတယ်လို့ခင်ဗျားကဖြင့်မင်းလည်းကြာခဲ့တာဘယ်တော့ကြာတယ်လို့ငါအဆုံးမဟုတ်နိုင်ဘူးမင်းတော့မသိခဲ့တယ်ကဲရောမှာတော့လမ်းမသိခဲ့ဆိုကြတဲ့ကောလမ်းမသိခဲ့ပါဘူးဆိုရဲအောင်မြေကြီးလည်းနေခဲ့တာနဲ့ရှင်ကုန်ခဲ့တာပဲလို့သမီးတို့ချောင်းမှန်ပါဗျာလမ်းမသိတော့ဘာနဲ့ရှင်ကုန်ခဲ့ရမြေကြီးနေတာနဲ့ပဲရှင်ကုန်ခဲ့ရအမလေးကျောင်းပြကောင်းလိုက်ရင်လားမြေကြီးလည်းတဲ့ပုဂ္ဂိုလ်ဒုတိယဟာကျင်းတယ်လည်းကြားခဲ့မှာပဲရောက်တယ်လည်းကြားခဲ့မှာပဲမြေဆဲလည်းကြားခဲ့မှာပဲငရဲလည်းကြားခဲ့မှာပဲအနာပြတင်တယ်ကြုံခဲ့မှာပဲဆိုတာဖြင့်မြင့်စီလေတဲ့ပုဂ္ဂိုလ်ကြီးတွေ့ကြုံရာဌာနတွေပဲအရေးစစ်တွေပဲဆင်ဟောတယ်ဒါဖြင့်တခါတည်းဒီနေ့ရေးတာဖြင့်မြင့်စီလေပြောက်ပြီးကြလားအမှန်မိဘဆိုတဲ့နေရာဌာနရောက်လမ်းကိုပြမယ်နေဆိုတော့ဖြစ်တင်နေတယ်တောင်းရေးကြည့်တယ်ကွာအဲ့ဒီရေးမရှိဘူးရေးကြည့်တာတန်လျာနဲ့ချိန်ကြီးမှရေးကြည့်တာတန်လျာနဲ့ချိန်ကြီးတဲ့အခါကျတော့ဘုန်းကြီးတွေဓမ္မတွေဘုရားတို့သူကြွတော့ဖြစ်ကိုဟောတော့မဆုံးနိုင်တော့ရှင်းခဲ့ပါတယ်အဲ့တော့ဘယ်နေရာဘယ်ဌာနဘယ်လိုရောက်ဘယ်လိုပေါက်ပြီးဒီကလာနေခဲ့ကြပါလိမ့်မလို့လို့မေးတဲ့အခါကျတော့ဘယ်ရောက်တယ်ဘယ်ပေါက်တယ်တော့အမှန်မရှိဘူးပြသုံးမိသေးရသုံးမိဆိုရရောက်နေတာပဲအဲကြောင့်ဘုန်းကြီးတွေကသုံးမိရသုံးမိဆိုရရောက်မိရောက်ရရောက်နေရသလုံးလို့မေးရင်မင်းခင်ကြမင်းလမ်းကိုပါဗျာဒါဖြင့်လမ်းကိုဒီမဲရင်ဆိုတဲ့လမ်းကိုပဲကြားဘူးတွေ့ဘူးသိဘူးဆိုတဲ့ဥစ္စာမှချက်စီမရှိခဲ့ဘူးပေါ့မှန်ပါတယ်ဗျာဒါနဲ့ဝေခံလိုက်ကြမှာမှန်ပါဗျာဒါနဲ့ဝေခံလိုက်ကြမှာဩတို့နေခဲ့ရတာကရှင်ငင်းတော်တို့ပါလားသိမိရသင်္ကန်းနေကြရတဲ့တော်ရဲတော်လို့ရှင်လူရကြီးကိုဖြင့်ရောက်ပါအောင်ဒီကောကဲနေတယ်ရှင်တော်ရဲလည်းတော်နေရပြန်တယ်ဆိုတော့ဖြင့်အရှင်မန္တမသိဘူးနောက်မန္တမသိဘူးတောင်မန္တမသိမြောင်မန္တမသိဥရေရတော်ဆိုတဲ့ရှင်နဲ့ကြိုက်ရတဲ့သူတွေကိုကြိုက်ပဲဟုတ်လားအဲဒါရှင်ဘတ်ဒီအင်းနေဆိုင်ကြီးတွေကသူနဲ့ဆရာပဲသူတွေဆရာတွေကြီးတော်မှာပဲဆိုလို့ရှင်ပြန်တကားတိုင်းလွဲတာအဲဒါသင်္ကန်းတော်ဆိုတဲ့ဥစ္စာမျက်စိမမြင်တဲ့ပုဂ္ဂိုလ်ကြီးအလုပ်ကိုပြောတဲ့ဥပမာပဲ။အဲဒါဖြင့်ဒီလိုကနောက်ဆုံးကဘယ်လိုနဲ့နေခဲ့ရပါလိမ့်မလို့ဆိုတာကိုတွေးမိတယ်။ဘယ်လိုနေခဲ့ရ။ဟဲ့မောင်မေမောင်မညာတို့ဘယ်လိုနေခဲ့ရ။သင်္ကန်းတော်တော်နေတယ်ဆိုတော့ခုဒီကြောင်းနေရာဌာနကြီးမတွေးမိဘူးလို့။ဒါကလည်းကန်းတော့ဘူးကွာ။ဒါကလည်းကန်းတော့တော်ရဲနဲ့ရောက်နေကြတယ်ဆိုတော့တောင်းလည်းမမြင်မြောက်လည်းမမြင်တော်ရဲနဲ့ရောက်ပြန်ကိုယ်ကလည်းကမ်းပြန်ဆိုတော့အမှန်ဖြင့်
ဘုရားသခင်ကိုရမကြီးကဒီနေရာလေးတနေရာလေးဟုတ်လားမှန်ပါဘူး၄တောင်ရဲ့၂တောင်ရဲ့နဲ့တဲ့တွင်ကလေးတဲ့မှာဥပရိမေဘုရားဟူသောအမည်နဲ့ရှင်မင်းကလည်းဥပရိဘင်းကြီးဟူသောအမည်နဲ့ဒီနေရာရှင်မင်းဖြစ်ပြီးကြတယ်ဒီနေရာကြီးထပ်ကျုပ်တဲ့ဥစ္စာအကျင့်900ဟုတ်ပါဘူးအကျင့်900မှန်ပါဘူးဒီလည်းနဲ့ဒီနေရာနဲ့ကြီးဒီနေရာမှာရှင်မင်းဖြစ်ပြီးသေလို့ဒီနေရာကြီးပြုတ်လာအကျင့်900မှန်ပါဘူးနော်ခင်ဗျာဘုရားရှင်ဟောဗျာဒီဥပရိမေဘုရားကြီးကတော့ဟုတ်ကဲ့ပါလားယောက်ျားကပြောင်းနေတယ်အဲ့ဒီယောက်ျားပြောင်းပြီးဒီဥပရိမေဘုရားနေနေမှာဒီနေရာကျနေတယ်ကနားရတယ်ဘာလို့ခက်နေတော့များရှင်တော်နေခဲ့တယ်ဗျာဒီယင်းကြားလိုက်အဲ့ဒါအလောင်းကြီးတက်တယ်ဆိုတာမနဲ့ကျင်းတော့ဘူးအဲဒါအမေဖေပြောင်းနေငါဆက်မဟောသေးဘူးဒီအမေနဲ့ဒီဖေနဲ့ဟောတာဥပရိမေဘုရားကြီးအမေဖေဒီအမေနဲ့ဒီဖေကမွေးတဲ့အချိန်နဲ့ငါပြရတာလေအမေရောအဖေရောနဲ့မွေးလို့ဒီနေရာထမ်းလို့ကြတော့ငါမခဲ့သေးဘူးအမေလေးကလည်းကြာခဲ့တယ်ဆိုတော့ရင်းမကြဘူးဒါဖြင့်ခင်ရတော့ဗျာဒီနေ့ရေးရခြင်းအလွန်ကြီးတဲ့နယ်ရေးပဲတကယ်ဆရာဘုန်းကြီးဟောမယ်တရားဟာဖြင့်တကယ်ဆိုရင်ရှားမှမှာပဲသိချာဒီကန်းလိုက်မှာပဲမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုတော့ကိုဒီထဲမှာတခါလေအသေးသေးပေးကြတာလိုက်ဖို့ကောင်းနေနေမိကြလားဘာလို့ဆိုးတယ်ဆိုတော့လည်းပေါ်လာတယ်ပေါ်ရင်တော့အချစ်ချစ်ကဲနေရကြလားကွာဒီဟာအရာကြီးမှဖြစ်တော့အရာမယူရင်မဖြစ်တော့ဘူးတဲ့အမြင့်ကျယ်ခြင်းတဲ့ဖခင်ကဟောဆရာဘုန်းကြီးများကလည်းပြောတယ်မှာခင်ဗျားတို့ကလည်းအလောင်းထက်တဲ့အလုပ်ကြီးထပ်လုပ်ချင်မှသေးတယ်ဆိုလို့ရှိရင်ဖြင့်ဒီထဲမိုက်ကြတော့မရှိဘူးရှိရလားအဲ့တော့ကိုကိုယ်မြင်လုံးလေးနဲ့မမြင်တဲ့လူကနေမှလုံးဝမမြင်တဲ့ပုဂ္ဂိုလ်ကလာမှလုံးဝမမြင်တဲ့ပုဂ္ဂိုလ်ကရှုပ်နေမရှိဘူးဆိုတာမျိုးတော့ခင်ဗျားတို့မသုံးရပါနဲ့ဟုတ်လားကိုယ်မြင်လုံးလုံးဘာတော်မှရှိနေနေတယ်ဘူးလားမထုတ်ပြောနေမှန်ပါတယ်ခင်ဗျာသူမမြင်လို့ပြောတာဒီပဲမဟုတ်လားဒီပြောမှာလားမပြီးပါဘူးမြင်တယ်လို့ပြောတာကအမှန်မဟုတ်လားနေလားဆိုတာအေကန်ရှိတကယ်ရှိမှာလားအဲ့ခင်ဗျားတို့မြင်လုံးကနေလားမမြင်တဲ့ဘုရားရှင်အဲ့ဒါဘုရားရှင်အကမ်းမြလုံးဖြစ်နေတော့ဘူးကောမဟုတ်ကြလားလေတန်လေးရရှိမနေနဲ့ကိုယ်ကအကန်းလာမှတ်ရတယ်။မှန်ပါဗျာ။နေခက်လည်းကြောက်နေတာကိုသိကြတယ်။ဒီမှာလည်းအလောင်းကြီးကပ်ပြီးသိရတဲ့ဥစ္စာ900တထောင်ကြီးရဲ့ဒီနေရာမှကိုမရည်တော့။မှန်ပါဗျာ။ရင်းမိမယ်။ခိုင်းလာတဲ့ခင်ဗျားတို့မိတ်ယုံ။မှန်ပါဗျာ။ကိုယ်တက်ခါပြန်မိတ်တယ်ယုံမှခိုင်း။ဘာကြောင့်လဲ။နေပါမယ်လားမမြင်တဲ့လူကနေခက်လာတဲ့ဆိုအများကပြောနေတာဆိုတော့ယုံလေယုံ။ကိုမမြင်တော့မယုံမမနေနဲ့။ဟုတ်ပါဘူး။တောင်ကျစ်ရုံလားကွာ။ယုံပါဘူး။အတင်းရုံခိုင်းနေလားအောင်းမဲ့မနေနဲ့ဟုတ်ကွာ။မှန်ပါဘူး။အတင်းရုံခိုင်းနေလားအောင်းမဲ့မနေနဲ့ကိုကမမြင်တာလေးကိုလည်းသိထားပြီးတော့မချင့်ရုံ။မှန်ပါဘူး။ကိုကမမြင်တာဒီအသေးပဲကသိသေးရလား။မသိတော့မယုံဘူးဆိုတော့မှလည်းအင်္ဂါမမြင်လို့နေလားမယုံတဲ့ဥစ္စာငါမှားတယ်လို့သူမြင်ချင်။မှန်ပါဘူး။ဒါကတိုင်းနေရာကြလား။အဲ့မှာရောက်ကြတဲ့ဘက်ကတော့ကွာယုံမလား။ယုံပါဘူးကွာ။မယုံလားကမ်းပြုံမယ်ကွာ။မှန်ပါဘူး။ငါငါလို့အဲ့ဒါကဓမ္မရယ်။ဒီပြန်လူကမပြောနဲ့။အမတန်တကူရှိတဲ့ရှင်သာရိပုတ္တရာကြီးပြောပြအောင်။ပြန်ပါလား။သူကအပင်ကြီးတွေပဲရရတယ်ဆိုတော့မောက်ကျောင်းနေတယ်မြင်တာမဟုတ်ရ။ဘုရားဘုံဘာနေခဲ့ရလဲ၊ပြင်ခဲ့ရလဲဆိုတော့အခုလျှောက်ပြီးကြည့်။အဲ့ဒီခါကျရင်ဝါနောက်ဆုံးပြီငါနဲ့ဒီဘုရားရန်တာဖြစ်လို့ပြိဋိဘံဆံမဲ့ဘုရား။နာမသိဘူးတဲ့နေရာဆွန်းစားမယ်။ဆိုရှောက်ကြည့်တယ်ရှားတွေ့ဘူးလေရမသိဘူးနဲ့ရှားတွေ့ဘူးအမေနေတယ်ဝင်နေတဲ့သွားကြည့်ရင်ငါပြေလို့သိခဲ့ကုန်းမော်ကြီးရဲ့အင်ဘွဲစိတ်တို့ယုံတို့ဖတ်တို့ဗရတ်တို့ဖွဲတို့ဖြစ်လို့သိခဲ့တဲ့နေရာကြီးရှောက်ပြီးနောက်ရှောက်ကြည့်တယ်အိုးကိုယ်ကမတွေ့ဘူးကဲဒါကျွန်တော်တို့ဒီအပြင်ရဲ့ဣဒိယကအရှိကထောက်ချက်ကြည့်တာအင်မမြန်ကြည့်တာအဲ့ဒီမြန်အောင်ကြည့်တယ်ကရှားမှုလို့ဒီလိုလေကြီးမတူဘလို့မြတ်သေးရတယ်ဆိုတော့အသေးရှိရင်ရမြင်ရတာဒါနဲ့သူနည်းနည်းလေးပြိလင်းနဲ့ဆန်းကြလိုက်တဲ့အခါကျတော့တောင်တစ်ခုကိုတောင်တစ်ခုကလည်းတောင်ထိပ်ကြီးမှာမေးရက်ကိုခြံထွက်နေတဲ့တောင်ချောင်းတန်းကြီးတယ်အလဲတဲ့တဲ့ကြီးတောင်ချောင်းပေါ့ဘူးအလဲတဲ့တောင်ချောင်းသူ့ရဲ့နေရဲ့ဘေးကိုက်ပြီးထွက်လာတဲ့တောင်အချွန်တစ်ခုရှိအဲ့ဒီတောင်ထိပ်ကလေးမှာဖြင့်ငါဆန်းစားရလို့ရှိရင်အသေးလွတ်လိမ့်မယ်ထွက်ပြီးတယ်ရှာမလို့တယ်လေအဲ့ဒီနေရာတက်စားအဲ့ဒီနေရာတဲ့စားတဲ့ခါကျတော့ဒီတန်းကြီးတော်ကမတို့ဘူးကဒီဖြားလေးတွေ့ဒီဖြားလေးသိပြီခါရသူဒီနားမှာဒီတောင်ဖြားလေးပေါ်မှာဆွမ်းဆနိုင်တယ်ဆိုတော့ကမင်းရဲ့ခတိဖို့ကုန်းတော့အမှန်တော့ဒီကုန်းကမဆွမ်းနိုင်တယ်ဒါလည်းအပင်လွတ်တဲ့နေရာစားရှင်လုံးလို့တက်သွားတယ်ဒီကုန်းကကိုယ်သပိတ်နဲ့တက်ရရှာတာ
အဲ့ဒါကြောင့်ဆွမ်းဆိုင်မှတ်တယ်ကိုယ်ပါဦးမလေးဆိုတော့တွေးတော့ခုနှစ်ဘဝတည်းဒီနေရာသေးသေးတယ်ဘယ်လိုသေးရောမေးတဲ့အခါကျဆွန်တွေကသူပစံပြတဲ့မှာတုတ်တုတ်ကြီးဒီနေရာမှာရှားတယ်ဒီတောင်ဖြစ်မယ်ဒီနေရာရှိနေကြခုနှစ်ခါသေးသေးတယ်ဒီနေရာကဲရုံကြပါလားဟုတ်ပါဘူးအဲ့ဒါဘယ်လိုပုဂ္ဂိုလ်တွေမို့တော့ဒီနေရာနဲ့ပြသေးခဲ့ရတယ်ဆိုတော့ဥစ္စာရင်းနေကြဟောမသေးရလမ်
ဒီလိုဆိုရရှိသေးတယ်ကွာအခုတော့ဗျာဒီဘဝလေးကဘယ်လိုများခံခဲ့ရပြုံးမေးတော့မင်းမကြွရဘူးဗျာကျန်တော့ကနောက်ထပ်ဒီလမ်းမသိတဲ့ဘာပဲရှာပြန်နော်ဒီလိုပဲပြန်ရှာတယ်ဆိုတော့ဒါကြောင့်မသိတဲ့ဘဝကိုရှူတံပေးကံပေးကြလာနေတာဖူပြီးမှာဖြင့်နောက်ထပ်လည်းဒီဘဝလေးကဘယ်လိုများခံခဲ့ရပြုံးမေးတော့မင်းမကြွရဘူးဗျာကျန်တော့ကနောက်ထပ်ဒီလမ်းမသိတဲ့ဘာပဲရှာပြန်နော်ဒီလိုပဲပြန်ရှ
ဟုတ်ရှားနေရင်လည်းဆင်းတယ်နောက်ကမစားဘူးလေလေဆွဲရတယ်ဟုတ်လားနောက်ကလည်းဒီဘယ်ကြီးခံရခဲ့ရတယ်ဒီမှာနောက်ဘယ်ဆင်းရင်သေးတယ်ဆိုတော့တခါမိတ်လာနှစ်ခါမိတ်လာဘယ်လောက်တော့ဒီနေ့မှပဲမရဘူးစသင်းရတော့กว่าဟုတ်လားစသင်းရတော့กว่าတော်တော့ပြီဟုတ်လားအဲဒါမှလည်းဘာလို့မှမလုပ်စသင်းရမယ်အမလေးစသင်းမယ်ခင်ဗျားတို့စသင်းရင်လည်းမဖြစ်သေးဘူး အတော့ကိုပြောအောင်မယ်ရှေ့ဟုံးကြီးအတော့ပြောအောင်မယ်ခင်ဗျားတို့စသင်းရတယ်ဆိုတော့ကြောင့်မနေလို့အောင်မှာဖြစ်ရမလို့ကွာရေတော့အဲ့ဒါစသင်းရပါလေနောက်ကြတဲ့ဒီဘွဲကိုဝင်ရပြီခုလူတန်းပြေးကန်နေတယ်ဒီဘွဲရဲ့ဒီဘွဲကိုဝင်ရမလို့ဝင်ရဖို့ကြောင်းကြီးပဲတကြီးရဲ့လုံနေပါပြီသိပါရောပါလေလို့ရှုတော့ထဲလိုက်ပါရဲ့ဗျာလမ်းကမသိတော့လမ်းမသိသေးဘွဲပေါ့ကွာဟုတ်ပါလားဒါပဲရင်းနေလားရင်း
င်းအာဆရာဘုန်းကြီးရှင်ကိုအားနာဖို့လိုက်ခဲ့ရတယ်လားလမ်းမသိတဲ့ပုဂ္ဂိုလ်တောင်းလာတဲ့နိဗ္ဗာန်ကိုလမ်းမသိတဲ့ပုဂ္ဂိုလ်တောင်းလို့ရှင်ပြန်ဒီလမ်းမမသိဘဲနဲ့ဆိုဒီဘက်ရောက်ရမယ်ဒီပြန်ဘဝနဲ့သူသွားရလို့လေရခိုင်းသဘောပါကြအောင်ဆင်းပြန်ဟာခုလမ်းပြပေးမယ်ဆိုတော့ဒီဘဝစသိန်းကိုပြပေးမှာရှင်းမလားခတ်တော့သွားဖို့ကောင်းကြလားခတ်ချေပြီးမှန်မှန်နဲ့သွားဖို့ကောင်းကြလားညံညံကြီးတော့ကောင်းတယ်တကယ်သိရ။အေးမောင်မျိုးတို့ဘယ်လိုပဲကောင်း။ညံညံသွားလာရင်ကမတော်လို့တိတ်ချော်သွားလို့ရှင်ဒီဘဝကတစ်ခါချော်သွားကြလို့ရှင်ဒီဘဝသွားတဲ့ဒီထုံမှဟုတ်ဘူးလား။ဒီဘဝတစ်ခါချော်သွားရင်လေ။ဘာလို့လဲဆိုတော့ဒီရှင်ဓမ္မမျိုးကမတွေ့ဒီသာသနာမျိုးကလည်းမတွေ့ဒီလူဘဝရဘဝလည်းခဲရင်နောက်ဘာရင်းတွေ့နေလဲ။မင်းတို့ဘဝနဲ့ကိုအရောက်သွားလိုက်အရောက်သွားမှဖြစ်မယ်ကဲမတူတဲ့သဘောပါလားတမင်းကပြောရလားရေးကြည့်ကိုခင်ဗျားတို့ရေးကြည့်လို့ပြောနေတာလားကဲကဲဒါခင်ဗျားပြောဘာမှဖြစ်မသွားမှဖြစ်မှာမသွားရင်ဖြစ်ကုန်ဖြစ်ဘူးတခါဝင်ရတော့ဟောလိုက်ပြန်နဲ့ဘဝမှဖြစ်မယ်လို့ဆိုတော့မှန်ပါတယ်တဲ့မိုက်ရင်ဆိုတော့လမ်းမတော်ပါပဲတဲ့ဘဝမှဖြစ်မယ်ဆိုတော့မှန်တယ်ထိုးရတယ်ကွာတဲ့ဝိဟိတေယံဤကိစ္စအဲ့တန်တိတံယတ္တနာသူရာတိနဒံတော့ဒံနေနကိစ္စရိဝိဟိတေယံဤနိုင်ဣတေယံဤကိစ္စအဲ့တန်တိတံအကနာမိမိတိသူရာတိနယင်ကြီးတဲ့အဲ့တန်အိမ်မတောင်မှမမဲ့ဘူးတော့နိဗ္ဗာန်ကဘယ်သူမှအိမ်မမဲ့ဘူးတဲ့နိဗ္ဗာန်ရောက်တယ်လို့ဘယ်သူမှအိမ်မမဲ့ဘူးဒီနေ့ဒီနေ့ပြည့်စုံတယ်မဆူကြနဲ့တဲ့မိဘဆိုတာအိမ်မက်ကိုမမကောင်းတဲ့တရားခေလောင်းမပြီးပဲဘယ်ကမှတ်လိမ့်မလို့ဗျာအဲ့ဒီအခေတာအိမ်မက်တယ်မှမမြင်ဘူးဆိုတော့ဒီတန်နိဗ္ဗာန်ဆိုတဲ့အရာကြီးကိုအဲ့ဒီယာနေယခုလောကမှာရှိတဲ့ဒါနယံဟုတ်လားသီလယံသမထယံလေယံကုန်းယံနေနဲ့သွားပြန်နိုင်ကြီးရှိရဘယ်တော့မှမရဘူးမရောက်ဘူးလေကဲတို့ရှိရောက်ရမှာယင်မောင်းဆောင်နဲ့သွားရတယ်မရဘူး။ဒါနဲ့ယင်နဲ့သွားရတယ်မရောက်သေးဘူးလေ။သင်လည်းယင်ကြီးသက်သက်နဲ့သွားရတယ်။မရောက်သေးဘူး။ယင်ကြီးရတယ်။ဘာလို့သွားရရောက်မှာလဲလို့ဆိုတော့ဘုရားသခင်ကိုရနေကြီးကအတ္တနာမိမိသည်သူဒံတေနာအရိယာမနဲ့ယင်ချင်းပါလေ။အရိယာမဝန်နဲ့ရောက်ပါလေ။အဲ့ဒါအိမက်ကမှမရောက်ဘူးတော့ဒီဘန်နိဗ္ဗာန်ဆိုတဲ့အရာကြီးကိုဖြစ်စေရရောက်နိုင်ရည်။ယင်းဒီဝန်နဲ့မှမဲ့ရင်ယင်ရောက်မှာမကျေနေပါရောပါပါလောကမှာတန်လိုက်ရင်ဒီလိုက်ရင်နေနဲ့လည်းမရောက်နိုင်ဘူးပါပါဒါကြောင့်ဒီလောကမှာရှိရင်ကိုယ်ရင်နေနဲ့ပါပါမိမိဝန်ထဲမှာမဲ့ရင်ရှိပါရင်ရင်းမှုတရားရှိပါတယ်ပါပါညာမရောက်ပါပါခင်ရင်းမရလားမိမိဝန်ထဲဘယ်လိုရှိမှလဲမဲ့ရင်ရှိပါရင်ရင်းမှုတရားရှိပါတယ်ဒါရင်ဒကာရမတို့ဘာမှတော့လို့မရဘူးသူနဲ့ကောင်းမှာပဲရမယ်နိဗ္ဗာန်ကိုရင်ကြီးဘူးလားပါသူကဝန်နဲ့ရှိနေမှရောက်မယ်မြစ်ပြင်းနင်းနေပြန်ငါခင်ဗျာမတတ်နိုင်ဘူးမင်းတို့ဒီ၈ပါးမိုင်းရင်၈ပါးဆိုရက်ရင်ကြီးမှုတရားမင်းတို့ဝန်နဲ့ကိန်းနေလို့ရှိရင်တူတူကဖြင့်ရောက်အောင်လည်းပို့မှာကွာတဲ့သူနဲ့သွားရင်လည်းရောက်တယ်ကျန်တဲ့နင်းနေတော့မင်းတို့မစင်းစားနဲ့တဲ့မရောက်ဘူးကွာတဲ့ကဲဒီလမ်းနဲ့ဒီညမှာတဲ့ရင်ကြီးရတယ်အဲ့ဒါခင်ဗျားတို့ကဒီလမ်းနေရင်ဆရာကဘယ်တော့မှနှလုံးကမတွန်းမှုသေးတော့မိဘရဲ့ရင်းနဲ့ခွာနဲ့ရောက်နုံနုံတရားနဲ့ရောက်ရင်နုံနုံလောက်လာတော့ခင်ဗျားရဲ့ရောက်နုံနုံကဒေဝေးကြီးတို့တာမှန်ပါပါဘုရားရှင်ဒီလားအင်းရကြတဲ့ဘက်ကဘယ်နဲ့ကွာ
ကုန်တူဆိုတဲ့တော့မသေးတော့သူ့ကိုမသေးတဲ့ပုဂ္ဂိုလ်မောင်မြင့်ဘယ်နည်းနဲ့နေပါဆိုင်မဆိုင်နိုင်လို့ရှိရင်ဒီဘက်ကိုဒီဓာတ်ကိုချက်မစင်သာဘူးကျန်တာတွေတဲ့စင်ဆိုင်ဘယ်ဘက်တို့ကြောင့်ဟဲ့ဘာလို့ငါရေးရှိနေလဲအဲအခုပေါ်ပေါ်လွန်လွန်နဲ့သင်္နေရှာရှာကြီးပြောလို့တာဩဒီမက်ခင်ဒီမဲ့ရင်ဒီဥဒ္ဒလမဲ့ရင်ဒီဥဒ္ဒရင်ကျင်းမှုဒီရင်ကျင်းမှုနဲ့မှဒီလန့်သွားမှသာလင်ရောက်ပါကိုဆိုတော့အမဒန်ကိုပဲကျွတ်တော့ခင်ဗျားတို့အမြင်နဲ့ကွာနေပြီကွာပါပါမချစ်ချင်မကွာသေးဘူးကွာပါပါဘာကြီးလဲမဲ့ရင်ဘုန်းကြီးမှာ၈ပါးရှိဟူသောလမ်းမတော်ကြီး၈ပါးရှိဟူသောရင်ကျင်းမှုတရားကြီးဒီ၈ပါးရှိမှာပဲခင်ဗျားတို့ရောက်မယ်တဲ့ကြံတဲ့ဥစ္စာနဲ့တော့မရောက်နိုင်ဘူးကဲမတူတော့ကြာเออนี่แค่เนี่ยจะได้แค่กว่ากว่าดีนี่แหละชะบัวละอยู่เนี่ยตั้วมาอย่างเออไม่กิน10บาทยินถ้าสุดแล้วเตียไม่กิน10บาทล้ําแล้วสุดแล้วเตียหรอไม่กิน10บาทยินยิ้มสุดแล้วเตียอีหาเนี่ยมาดิไม่กิน10บาทเนี่ยมาย่อมมาโตๆด้วยจ้ะดิตะชั่วเนี่ยไม่กินล้ําแล้วก็ขอเลยตะชั่วเนี่ยไม่กินพระแกยินถ้าก็ขอได้ยินมั้ยล่ะအဲဒီလည်းတရားဓမ္မတို့ဒီရင်ထားနေမှာသွားမှရောက်မှဥစ္စာဖြင့်တရားရေးတွေတော့ဆိုင်နေဖို့မလိုတော့ဘူးဟုတ်လားတရားရေးတွေတော့ဆိုင်နေဖို့မလိုတော့ဘူးဒီမိခင်အလုပ်ကိုပဲမိခင်ခန္ဓာကိုယ်ရဲ့ရောက်တဲ့အလုပ်ကိုပဲအရေးကြီးကြီးလုပ်ဖို့ဟုတ်လားအခုပြောရရင်ဒါနရဟန္တာမရောက်သေးပါဘူးတဲ့ဟုတ်လားသီလရလုံးနေလို့တော့ဘယ်နည်းတွေသောက်တယ်လို့များအောက်ဝင်နေအောင်မရသေးဘူးဒီဥစ္စာတွေဟုတ်လားဘာမှမရနိုင်ဘူးဥစ္စာအဲဘာမှမသိတဲ့ကြဲအောင်ဟောတဲ့အင်းကြီးတော်ရတာမဟာမတော်ဘူးရှင်းပြီလားဒီမရရင်ကမှမရဝန်းထဲမှာမရောက်သေးလို့ရှင်းရင်ပြည့်သူကဘယ်နည်းနဲ့မှလိုရမဆိုင်သေးဘူးဆိုတာကောဟုတ်ပါဘူးဟုတ်ဒီဝန်းကြီးဘက်ကလည်းကြည့်လိုက်ပြန်တယ်ခါပဲရေးကြည့်တယ်ဒါကြတဲ့ဒီလိုရင်ရင်းရေးကြည့်တာမဟုတ်ဘူးဝန်းကြီးဘက်ကလည်းဒီရင်ရှိမှရမှာပါဒီကဘက်နော်အားလုံးကရမှာလေရောအတူတူပဲနှစ်ဖက်ရင်ရှင်းသေဝဲတိုးတာပဲရှိမှာမကျေစည်နေပါလားနေပါဗျာဒီလိုလေချင်းချင်းဓမ္မရလူရင်းလို့ပြောကြရတော့ဒါရည်ရည်ကြောင့်သိတဲ့ခါကျတော့ရည်ရည်မှတ်ပေးကြတာရည်ရည်လို့ဖို့ရေးကြုံခါဟုတ်လားဒီဘွယ်နဲ့လွတ်ပါလေချင်းချင်းတော်တော်နဲ့ကြွမလဲတပည့်ချက်ရပါလေဒီဘွယ်နဲ့လွတ်မနော်ချင်းချင်းတော်တော်ဘွားမှာလည်းကြွမနော်အဲ့တော့ရှိကဒီကထိုင်ကြတာတွေအပြင်ဘွားကြောက်မမသိကမ်းမမသိတခါနဲ့သေးဘဝမှာမသိဘူး။အိုဘဝမှာမသိဘူး။ဟုတ်လား။အပင်ရောက်မှအရေးလည်းမသိခဲ့ဘူး။ဘာမှဆိုမသိဘူးဆိုတော့ရှင်ငန်းတော်လူနဲ့တကယ်ကြည့်ပါဦး။ဒီလိုလား။အခုလည်းမနေ့ကဒီလိုရှင်ငန်းတော်နဲ့ပြီလို့မင်းတို့ကလည်းဆရာနဲ့ကြတယ်မှာဆိုရှင်ငန်းတော်လူပဲနေမှာပါ။နေဦးလား။နေမနေတော့မနေ့သိခဲ့ရကွာ။ဟုတ်ပါဘူး။အဲဒါကြောင့်တော့သိရပြီ။ဆရာကြီးကလည်း။သံတမီးကဆင်ငန်းတော်လူပဲနေမှာ။နေဦးလား။နေပါလား။အမင်းမင်းကြောင့်ပြေးတကလာမကင်နဲ့ဒီလိုတော့လက်မလိုက်ကြီးကိုပြပေးတဲ့ဆရာနဲ့တွေ့ရင်ရောက်မှာပေါ့ဗျာနမလို့ရှင်လေလက်ရရောမြတ်ပြေရောက်အောင်လုပ်ငန်းရတာတကယ်လည်းအသေးဝဲကြောင်းလာလည်းရှိတာဟုတ်လားဒီဘက်ကကြလားဒီဘက်ကကြောင်းလာသူပြင်းနေရလက်ရရောတည်မယ်လို့ပြင်းနေကြမပြေရောတည်မယ်လို့ပြောတာကထူးရဲ့အဲ့ဒါနတ်ပြေရောဗာလိမြတ်ပြေရောဗာလိဆရာဘုက္ခုသိသိချင်းနတ်ပြေရောတည်မယ်ဒီရင်တွေကမကြီးသွားပြီမယ်ဒီရင်တွေပဲပြန်ရအောင်အိမ်ကြီးရတော့ဆင်းရဲတော်တော့ပြန်လို့ရဦးလားအဲဆင်းရဲတော်တော့ပြန်ကြရတယ်ဓမ္မတွေဒီဆင်းရဲတော်တော့ဆင်းရဲတော်တော့တော့လည်းသုံးကြုံတော်ကြီးကလည်းရှုပ်လိုက်တာဩနာဒေရီကြီးပဲဒီကကောအကန့်လို့တော့နေတော့ဩနာဒေရီနဲ့ညုံနေဘူးအေးဒါကြောင့်သတိရပါတော့ဒ
ာတယ်ဒီနေ့လမ်းပြမယ်ဘုန်းကြီးတွေလမ်းပြမှာပေါ့လားလမ်းပြမယ်အဲဘယ်ရင်ထဲမှာသွားလို့မရဘူးလေဒီမကင်ရင်ထဲမှာပဲလေဒီမကင်လမ်းမှာပဲရမယ်ဆိုတော့ခဏပါဠိတော်ကလည်းမတွေ့သေးဘူးလေအေးတယ်လီတဲ့ဒကာရမတို့လောကရင်မျိုးမျိုးနဲ့သွားလို့မရဘူးတဲ့ဒါနဲ့ဒီကရင်ကသွားလို့မရဘူးဟုတ်တယ်မကင်ရင်မှာပဲကျောင်းလာပါဗျာကျန်နေပြန်အားလုံးနေရာဓမ္မတွေအစ်စ်တွေပြန်ခဲ့တာပြန်သုံးပြီးဟုတ်လားဘာလို့လဲကလမ်းမှာပြပါတော့ဆိုတဲ့အဓိပ္ပာယ်တစ်ခုကျန်တော့ပြန်ပါဒါလည်းကြာပဲတန်းတာ။မှန်ပါဗျာ။ဒါလည်းကြာတော့လောပါရဲ့။ဒါလည်းကြာတော့လောပါရဲ့။အဲဒီကံကိုပြောတတ်တဲ့ဆရာနဲ့တွေ့လို့ရှိရင်ဖြင့်ငါကရရနေပြီကလား။ငါတို့လုံနေလို့ရှိရင်ဖြင့်ထောက်ခံချက်တောင်ပေးလိုက်။ဒီနေ့ပြေချာနေပါရဲ့။မှန်ပါဗျာ။ဘယ်ကောင်ထောက်ခံချက်ပေးလို့မလဲ။မှန်ပါဗျာ။ထောက်ခံချက်ပေးတော့တယ်ခင်။ဘယ်ကောင်ထောက်ခံချက်ပေးတော့တယ်နော်။ဘယ်တော့မှပြေးသွားတယ်ဆိုလို့ရှိရင်ဖြင့်အစ်ဆိုင်ကြောင့်မယ်ပြေးတယ်။ကြောင့်မယ်ပြေးပါလားဒုက္ခတန်တန်ရဲ့အစ်ဆိုင်အစ်ဆိုင်ကသူမဲ့ခင်တရားကိုတဲ့ပဋိပန္နာကျိုးစားကြတယ်ရှိတယ်။ဒုက္ခတန်တန်ဒုက္ခအဆုံးပရိသေရိမင်းတို့သိချင်ရောက်မယ်။ငါထောက်ခံလိုက်မယ်။တရားကကြိုက်တယ်မှာလေ။မင်းတို့ဒုက္ခအဆုံးရောက်မယ်လေ။ဒီလားလည်းကွာ။ရင်းမလားဧတံဟိတုံ့ပရိပန္နဒုက္ခတဏ္ဍဂရိတ္တိဧတံဧတံကသုမခင်တရားကိုသာရင်တုံ့ပရိသင်းလို့ဒီပရိပန္နအကျင့်ရုံရှိတော့ဟုတ်လားဒုက္ခလန္တံဒုက္ခအဆုံးဒုက္ခအဆုံးဆိုတော့ဒုက္ခပေါ့ကွာဂရိတ္တိမင်းရောက်တယ်ဒီလားလိုက်ဒီလားလိုက်ဒီလားလိုက်ဘုရားတောင်းခံရမေးကွာရင်းကြရလားဧတံဟိတုံ့ပရိပန္နဒုက္ခတဏ္ဍဂရိတ္တိမတစ်ဆင့်ရနဲ့ပြောတာမဟုတ်ဘူးဒီလားမရောက်မယ်ဆိုတဲ့ဥစ္စာလေရင်းမိပြလားငါကကြံရတယ်ပြောနေတယ်ဟုတ်လားငါကိုယ်တော်ပြီပြောနေတာလေငါကကိုယ်ကဒီလမ်းကတော့ခဲ့လို့ဒီလမ်းရောက်လို့မင်းတို့ဒီလမ်းကောင်းတယ်လို့ပြောတာလေကဲဖြစ်စေတော့တောင်းခိုင်းရဲ့ဟမ်ငါကိုယ်ကဒီလမ်းကတော့ပြောတာမဟုတ်ဘူးကွာငါကိုယ်ရင်ဒီလမ်းကတော့ဒီနေရာရောက်လို့မင်းတို့ဒီလမ်းကလိုက်ခဲ့ဒီလမ်းကွာဆိုတော့ဇာမတ်တို့အတင်းတိုက်သွားတယ်ကဲဒါကသေးရင်မလားသာခံရခဲ့ဆိုတော့ညောင်းလင်းကိုပဲရှင်းတာလေအဲ့တိုင်းမဲ့ခင်ကြီးကိုအင်းရရတစ်ဆင့်စကားမကြားရဘူးကိုရင်လေးတွေဘောတင်တော့မင်းငါသည်အယံမဲ့တော်ဤမက်ကန်လမ်းမတော်ကြီးကိုအဲ့ခါတော့ဓာတ်ရောင်ရဲ့ကြီးဟောတာဟောကိုရကြီးတောင်းခံတယ်ဒါကတော့ပါဠိတော်လေးကွာပါဠိတော်ဆိုတာသူကိုရင်ဟောတာကြီးတမကဲကိုတော်ဘလို့ဖုတ်တာဖုတ်တာအဲ့ဟောင်းရောပါဠိတော်ဘလို့ဖုတ်တာငါကိုရင်လေးတို့ဒီလမ်းကိုငါကိုရင်နဲ့ကွာငါကိုရင်ရောက်တော့ကျမင်းတို့ဒီလမ်းလိုက်ရပြောတာကွာလေဒီကောင်ကညောင်းလက်သင်းဘာမှမရှိဘူး။ owner သေးညောင်းဘာမှမရှိဘူးတဲ့။ owner သေးညောင်းလက်သင်းတွေမောင်ရှိတဲ့အခုလို့တည်းလေ။အဲ့ဒါမလိုက်နိုင်ဘူးလား။ဒါနဲ့ကတော့မတော်ဒါပဲဒီလမ်းကဖျားကလည်းထောက်ခံချက်အမျိုးမျိုးပေးတဲ့လမ်းဖြစ်နေတော့စိတ်တွေကိုယ်စားရအားထားရမိကိုရဖြစ်တဲ့ကိုရကြီးကိုရင်ကလည်းဒီလမ်းကိုသူ့ကိုယ်နဲ့အရင်စောင့်သွားကြည့်လိုက်။ကောင်းမရှိဆိုပြီးတော့မှဒီဒီတမ်းလေးတွေဒီလမ်းလိုက်ခဲ့ကျေးဇူးမာရောရတဲ့အရေးကြီးလားကဲကဲဟုတ်ပြီအရေးကြီးအောင်ပါလားဒါကဒီလမ်းမှာတော့ကျွတ်တော့ဂျန်နယ်လမ်းကဖြင့်ပေလမ်းကြီးတာမှာဟုတ်ကဲ့ဂျန်နယ်လမ်းကိုဒီကလမ်းဆရာပေလမ်းဆရာအောက်ကလေဒီလမ်းဖြင့်ကွာမတော်ကြပါနဲ့တော့မတူလို့လူကြည့်တယ်မတော်ကြပါနဲ့တော့ဒီနေရာမှာဒီတော့ဂျန်နယ်လမ်းရှိကြသေးရဲ့လားအေးမတော်ကြနဲ့တော့မတော်ကြတော်လို့ဖြစ်နေတယ်တရားပြရပြီအလောင်းကဒီတနေရာထဲမှာ900ကျော်ဆိုတော့လောင်းတော့ဘယ်လိုလဲအဲ့ဒါဒီကားလို့ဆိုအကောင်းလေးတစ်ခါမှမပါခဲ့ဘူးအဆိုးလေးကြီးပဲဘာတန်လန်သမီးတန်လန်ပစ္စည်းတန်လန်နဲ့ဘေးရတဲ့ဘဝကြီးပဲကွာဟုတ်လားအဲ့ဒီတန်လန်နဲ့ဘေးရတဲ့ခါကျတော့ဒီတတိကောင်ကြီးရဲ့ဒီကပြုတ်ခဲ့ဟုတ်လားနောက်ဖြစ်မဲ့ဒီနာယုကအပယ်သွားလိုက်တတိကောင်ကဒီမှာပြုတ်ခဲ့ဟုတ်လားဘောလာကနာယုကအပယ်သွားလိုက်ဒီလိုကြီးပြန်တက်ပြီးတော့အပင်ကကျမှဒီနေရာတစ်ခါပြန်မြုပ်တော့ဒီနေရာ900ရောက်ဆိုတော့လွန်သေးဘူးလားအပင်လေးကနှစ်ကောင်းကျက်ကံခဲ့ပြီဒီနေရာချမြုပ်ရတာကအချိန်ပေါင်း900ရောက်ဆိုတော့တစ်ခေါက်ဒီနေရာမြုပ်အပင်ကနှစ်ပေါင်းအေးတော့ရှိနေလိုက်နောက်တစ်ခါပြန်တက်ပြီးပြန်ဖြစ်ဒီနေရာမြုပ်အပင်နှစ်ပေါင်းကန်းတော့ရှိနေလိုက်ဒီလိုနဲ့900ဒီနေ့တစ်ခါသေးတလောင်းနဲ့တစ်ခါသေးတလောင်းတော့မဟုတ်သေးဘူးကွာအလောင်းနဲ့ချလိုက်တဲ့ဖြစ်ချင်းရတယ်ဒါတော့မှ900ရောဆိုတော့တော့ရှိမလွန်သေးဘူးဘာလဲကောင်းကုန်ပြီကြောက်ရကောင်းမှာဟုတ်လားဒါရင်လည်းငါတို့မှလုံးကြပါသေးဘူးမဖြစ်ဘူးဒီဥစ္စာမကောင်းလို့ရောပဲရေးကြည့်ရတယ်အဲ့တော့ခင်ဗျားတို့ဝန်ထဲမှာ
要打呗，是吧？前面那东西足够。
Megan, you only go in hurry out to go, my tongue, and put up on the cigarette. Well, we go ahead at one and we jump in Yara. There, I give me that. Ah,
这个面的所有规模节目啊几年都没那个在出来的你再来过来该来的你该来的别人都没洗澡这个都没洗澡别人都不洗呢你那么老的好了别人的车里洗的怎么看到你车里给的你那么车里发给你的没洗不了发给你那么要打了没洗不了不然印尼也得买烟来的我的钱
ဘုရားရဲ့ဒီလိုခေါ်လိုက်မှန်မလားဥပမာပြရတာလည်းဘိမေယံတို့ဘုရားသာဘိတတ်တော်တို့ဖြစ်ခြင်းဟာဘယ်ကဲ့သို့မဟုတ်ကဘာလိတိကောငမညာငါညာတော့မှန်မင်းပြီဟုတ်လားမလိတံမြတ်ကိုကောင်းရင်းနဲ့သာကြတော့ဥပ္ပေရင်နဲ့ပြေခဲ့ရချထားရည်ဒီပါမေတ္တာပြီးချထားရည်မှန်လားအဲဒီကဘုရားရဲ့တမင်းနာဘုရင်ဒီလိုဤပါမေတ္တာကိုအာမိတ္တဆက်မေသော အဲ့ဒီကဘုရားရဲ့တမင်းနာဘုရင်ဒီလိုဤပါမေတ္တာကိုအာမိတ္တဆက်မေသောအာမိတ္တအစဉ်ကိုနှစ်သက်တဲ့နားနဲ့တည်းလာရမှာ၏ဒီလေးကမျိုးရည်ဝါချင်းရည်ပေါ့ဗျာမှန်ပါဗျာမာရဒမမေဝဇံလိုနိုင်ငံတို့အမြတ်ပြတနာပြည့်စုံတဲ့ဘာဘူးမေရရရပါ၏ဒီမင်းစီမံမှုတခါတည်းချက်လာတာပဲမှန်ပါဗျာမြင်မိကြဘူးမှန်ပါဗျာအဲ့ဒါကဓမ္မတို့ဘယ်လိုဖြစ်စဉ်ကိုရောမယ်ဆိုလို့ရှိရင်ဖြင့် ဘယ်နာမှာဒီမလိုက်ရှာဖို့ရခင်းပေးရလားလို့မေးလို့ရှင်းတယ်။သူတောင်းတာနဲ့ရသွားရှာမှာပေါ့ဗျာ။မှန်ပါဗျာ။သူတောင်းတာနဲ့ရသွားရှာတော့ခင်ဗျားတို့တန်ဟန်းကြီးအာလုံးချိတ်ရည်ကြီးဆိုသလိုနှိမ့်နေတာမဟုတ်ဘူး။မှန်ပါဗျာ။